มิงลาวะยินดีตาธนารถ2565โกษาตะกรี1384กระทรวงลาซันชีเยคริสต์นิ2022มีลา9เยสนีนี้ญาจันกาลาဖြစ်ပါတယ်ဘုန်းကြီးများစီမံအုပ်ချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမယံကုန်မြို့နယ်အမှန်9ရက်ွက်6ရက်တွင်ကိတုမတိလန်အောင်မြေအချမ်းကိတုမတိကျောင်းတိုင်းမှာယနေ့အရုံစွမ်းနေစွမ်းတနေ့တာစွမ်းခဲပွဲပေါ်စဉ်ဆက်ကပ်လှူဒန်းကြတဲ့ကုသိုလ်ရှင်များကတော့ဖြင့်ဒီအရုံစွမ်းရောနေစွမ်းရောအချိုပွဲရောညနေအချိုရောပေါ့နော်ဖြော်ရောပေါ့ဦးအေးဝင်းကျော်တော်အနီကောင်း AAT ဆေးဆိုင်အိမ်မှာတာသမီပေါ့နော်ကိုညီညီစောမတ်သူသူကောင်းဝင်မတ်သူသူကောင်းဝင်သမီမတ်တင်းရတော်ဦးမိသားစုတဲ့သမီလေးတင်းရတော်ဦးရဲ့တနှစ်ပြည့်မွေးနေ့ဖြစ်ပါတယ်အဲ့ဒါဒီနေ့ဘုန်းကြီးတို့လည်းဒီဘက်ကကိစ္စတွေပြီးတာနဲ့အဲ10နိုင်ကျော်လောက်ရောက်သွားတယ်ပေါ့လေ10နိုင်ခွဲလောက်မှရောက်တယ်စင်နေခွဲကြော်လောက်မှအဲ့တော့ဘုန်းကြီးတို့ဒါဆွမဖုံးပေးခင်မဲ့နုမောနာပြုလိုက်ပါတယ်ဒီနေ့ကုသိုလ်ပြုကြတဲ့ဦးဝေဝင်းကျော်တော်အင်းဒီကောင်းသာသမီများဖြစ်ကြတဲ့ကိုညီညီစောမတ်တူတူကောင်းဝင်းသမီလေးတင်ရတော်ဦးရမီသားစုကပဓာဏနာယကဆရာတော်နဝကမ္မဓမ္မပုစာကျန်၅တောင်းမကြမီဆောလုံးတော်မဲ့တိတိတ္တမဒုက္ခအောင်ပြေဆံ၃နှစ်သိန်းကျော်အလှငကျန်၅တောင်းတိရိဒုက္ခအောင်စုဆံစီတော်ပြုပြန်ကြ၅တောင်းတင်ကားတွေ့ဆုံးတစုံအဲမေတော်ဤခမီးတော်မေတော်တို့အတွက်ငှက်တိုက်နှစ်ကပ်နောက်ခမီးတော်မေတော်တို့အတွက်အင်ရှူဝါတပူလူတန်းပါတယ်တခါညီကိုမောင်နှမတွေဖြစ်ကြတဲ့ဥမြင့်ဦးတော်တန်တန်းနှင့်မိသားစုတို့ကလည်းပဲဥမြင့်ဦးရဲ့အသက်260ပြည့်မွေးနေ့အလူစာတင်သားများပြတ်ထန်းကြားစာအုပ်ကပ်ပြီးရန်ဆိုပြီးတော့ကြက်တသိန်းလူတန်းပါတယ်နာသီတရမဒုက္ခအောင်ပြေဆံသုံးနာသိညောင်းတော်ကြီးအလှရှင်များကတော့ဥပါထောခင်ကြီးလှနိုင်ခေါဆွဲဆိုင်ကကျန်၅တောင်းဥမောင်အေးတော်နွဲ့ဆန်နီလာစားပွဲကကျန်၂တောင်းမသိမ့်သိမ့်တော်အဲဒါဝေဝင်းကျော်တော်အင်းဒီကောင်းတို့ရဲ့သမီးပေါ့နော်မသိမ့်သိမ့်ကျော်ကမသိမ့်သိမ့်တော်ကကျက်တသိမ့်လှူထမ်းပါတယ်နာဗရဏနာကဆရာတော်ဓမ္မပူဇာမသိမ့်သိမ့်တော်ကကျန်၅တောင်းဦးအေးဝင်းကျော်ဦးအေးဝင်းတော်အင်းဒီကောင်းအေးဒီစေဇံမိသားစုကကျန်၅တောင်းနောက်သာချတန်ဃာတော်ခုနှစ်ပါးအတွဲနဝကမကျက်ခုနှစ်တောင်းလှူဒန်းကြတာရှိပါတယ်ဗောနော်တခါဘုန်းကြီးတို့ဒီနေ့မှာမနေ့ကကြိုတင်ဖုံးဆက်ထားတဲ့ဓမ္မိတ်တော်လှလှချောတို့ဗောနော်ဓမ္မိတ်တော်လှလှချောရဲ့သမီးမအေးအေးသေးရဲ့အဲဆရာမမချောကေခိုင်ရဲ့လွန်ခဲ့တဲ့9ရက်9လ2022ကကွယ်လွန်နေစာရောက်သွားတဲ့သမားတော်ကြီးဒေါက်တာဦးစိုးလွင်ကိုရည်စုပြီးတော့တန်ဃာတော်သုံးစတိကရင်เนาะကျန်2သိန်းပေါ့เนาะစတိကရင်အတွက်ကျန်2သိန်းလှူဒန်းပါတယ်เนาะဒါလည်းဘုန်းကြီးတို့ဒါဒီနေ့ရောက်လာကြတော့အဲအများအဲစူပေါင်းမိတဲ့ရည်သက်ချကုသိုလ်ပွဲကြီးဖြစ်သွားတာဗောလေနောက်တိချာပစ္စည်းလေးပါနဲ့ပရိယတ်ဒီစာပေဆိုင်ရာစာအုပ်အလူဒါကတော့ဓမ္မကြီးအဲတို့မမှုခင်ပေါ့နော်နောက်ဒီမဆင်မေဖြူဦးပေါ့နော်အဲမဆင်မေဖြူဦးတို့မမှုခင်တို့ရဲ့အဲဓမ္မမိတ်ဆွေတွေတဆင့်ပေါ့နော်ဟိုးအမေရိကန်နိုင်ငံမှာနေထိုင်တဲ့ USA မှာနေထိုင်တဲ့ Daily City မှာနေထိုင်တဲ့ဒေါ်ချမ်းချင်းချူဒါမဲ့ဒီမေလ10ရက်နေ့မှာရောက်ရှိမဲ့အသက်နှစ်90ပြည့်တဲ့နဝရရတုမွေးနေ့အလူတဲ့နော်အဲကျက်သုံးသိန်းလှူတယ်ဆိုတော့ဘုန်းကြီးတို့အားလုံးသာတင့်တော်ရညွန်ပါဗျာလို့ရှောက်ထားလာတဲ့အတွက်တိတိတာဓမ္မတုကအောင်ပြည့်စံသုံးနာသိန်းချောင်းတော်ကြီးအလူကျက်တဲ့သိန်းနောက်ဆေးပရိသာပင်ကျက်တဲ့သိန်းပညာရေးပရိသာပင်ကျက်တဲ့သိန်းဒါအဖွားတော်ချမ်းချင်းချူတက်90ပြည့်မွေးနေ့အတွက်လှူဒါန်းတာဖြစ်ပါတယ်တက္ကသိုလ်ဦးဝင်းထွတ်ဒေါ်ရင်အေး
ตามาอามยูทูตมีมัตเตวินทูเอร่าเลอเมริกามาที่มาเร่มิดาซูริยานิบิโรเชียโรชิงกิลาตาธรรมสิยาบีเอเอ็มเอยิตาทาเรอเมพีสาวปองจุอเมพีปองจุฮะมาชาวสาวโอ้ย30รองหลุดมาเร่มาดันจีซูมยาเรสาวဖြစ်ပါတယ်တခါတော့ကင်ကင်ဆိုးရဲ့အသက်82နှစ်ပြည့်မွေးနေ့အလှူအဖြစ်သမီးဖြစ်တဲ့မဆေမေဖြူကနေပြီးတော့အဲကာဝလိစပ်ပြာတုံးအတုံး30အီလန်စပ်ပြာကြီးပကန်စီစပ်ပြာကြီး5ဘူးဆေးပရိသာပင်7000လှူထမ်းมาတယ်ဗျာနော်နောက်တစ်ခါအဖွားတော်ကျင်ရုံ9နှစ်ပြည့်ယူစုပြီးတော့အဲမြေဖြစ်တဲ့မဆေမေဖြူကနေပြီးတော့ဆေးပရိသာပင်7000လှူရတယ်ဗျာအကျိုးဆောင်ဖြစ်တဲ့ဓမ္မိတ်တော်မူခင်ကနေပြီးတော့တန်ဃာတော်သုံးတန်ကြီးကစပြမှုအထုတ်ကြီးနှစ်ထုတ်လှူဒါန်းပါတယ်ဗျာအဲ့ဒါလို့လာရောက်လှူဒါန်းတဲ့ကုသိုလ်တွေကိုလည်းဘုန်းကြီးတို့ရေစက်ချအများဝေပေးခဲ့ပါတယ်ပေါ့နော်တခါဘုန်းကြီးတို့ဒီနေ့မှာကြိုတင်ချိန်ထားတယ်ပေါ့နိတစ္ဆန်မြင်တဲ့သုတ်ဘွားအမျက်နာတစ္ဆန်မြင်တဲ့သုတ်ဘွားရောင်မိသားစုပေါ့နော်ရှင်မန်ရှင်မင်္ဂလာစေပေါ့အူဖြိုးစော်ဟိန်တော်များများမိုးတစ္ဆာမိသားစုရွှေမင်္ဂလာဇီးကလည်းပဲဒီပရဏနာယကဆရာတော်နဝကမှာကြက်တသိန်းလှူထားมาတယ်ဘုန်းကြီးတို့ဒါအောင်ပြီးအချမ်းကိုပဲချိန်လိုက်တာပေါ့နော်ဒီဗဟန်းကိုပြန်နေရင်ဟိုဘက်ဒီဘက်အချိန်ကအဆင်မပြေမှာဆိုလို့အဲအချမ်းပြူတာကတော့လွန်ခဲ့တဲ့24နှစ်ကကွယ်လွန်သွားတဲ့ဖာကင်ကြီးဦးတင်ရွှေနောက်မိခင်ကြီးလွန်ခဲ့တဲ့20ပေါ့နှစ်20ကကွယ်လွန်သွားတဲ့မိခင်ကြီးတော်ရင်များလွန်ခဲ့တဲ့5နှစ်ကကွယ်လွန်သွားတဲ့အကိုကြီးကိုစော်မိုးတို့အတွက်ယေရှုရဲ့ယေရှုလူပန်းလူဒန်းတဲ့တရာရှင်ဆိုယေရှုကုသိုလ်ဖြစ်ပါတယ်ဥဖြိုးစော်ဟိန်တော်မြတ်များမှုတစ္ဆန်မိသားစုရှင်မင်္ဂလာစေဖြစ်ပါတယ်တခါဓမ္မမိတ်ဆွေဖြစ်တဲ့ဥနိုင်အေးတော်နီလာရွှေဥပချမ်းပေါ့နော်မိသားစုတို့ကလည်းပဲနှစ်ဖက်သောမိဘများအမှုထားပြီးတော့အဲဗဒနာနိုင်ခဆရာတော်နဝကာမှာကြံ5000လှူပါတယ်ပေါ့တခါညတိပိုင်းကျတော့ဘုန်းကြီးတို့ဗဟန်းเจ้าကိုချိန်ထားတာစင်ကာပူမှာနေထိုင်ကြတဲ့တော်မိုးဝါဝါမြင်းတို့မိသားစုချိန်ထားတာဗဟန်းချိန်ထားတာဘုန်းကြီးကဟိုဘက်မှာဒီနေ့တိမ်ကြောင်းဆောက်လို့မဲ့ဒီအင်ဂျင်နီယာတကားတွေနဲ့မာဒီအလှူရှင်တက္ကမကြီးတွေနဲ့ဆွေးနွေးရင်းအချိန်ကလည်းဒီဘက်ကကိစ္စတွေနဲ့ဆက်တော့နောက်ကျတော့ချိန်ထားတာဗဟန်းကိုမပြန်နိုင်တော့ချိန်မမီတော့တာနဲ့တော်မိုးဝမြင်းတို့အိမ်ကလည်းမယံကုန်းထဲမှာဆိုတော့ဒီဘက်ကိုလာပေးပါလို့လမ်းပြောလိုက်တော့မယံကုန်းထဲရောက်လာကြတယ်ဓမ္မိတ်တော်မိုးဝမြင်းကနေပြီးတော့ဟိုးဘုန်းကြီးတို့စာသင်တဲ့ဖွင့်စာအရေကတန်ဃာတော်များဒီပကံခွဲရောက်အသုံးပြုရန်ဟိုတယ်ဒီမှာတုံးတဲ့ပကံအကောင်းစားတွေနော်ငါးဝိုင်းစားအလုံး17သိန်းကျော်ဘူးလူတန်းထားတာနိုင်ငံညာမှာနေတာဆိုတော့အဲ့ဒါရေစဲမချရသေးဘူးဒါကြောင့်ဒီနေ့ဘုန်းကြီးတို့အတွက်သင်္ကန်းနဝကမလာလှူရင်းနဲ့မိခင်ကြီးတော်ရင်ကြီးလဲပါလာတာဆိုတော့အိမ်မှာရေစဲချလိုက်ကြတာတန်ဃာတော်တို့စွမ်းဟင်ပကံဤစွမ်းဟင်ထဲတဲ့အုတ်ဤစွမ်းဤခရင်ဤအစုံပေါ့နော်7သိန်းကျော်လို့အောင်မိပါတယ်အဲအလို့ရှင်ကွယ်လွန်သူမိဘဖြစ်တဲ့အဲဥက္ကမောင်မြင့်ပေါ့နော်အဲဓမ္မိုက်တော်ရင်ကြီးဘက်ကပြောမယ်ဆိုရင်တော့ကွယ်လွန်သူအဲဖာကွယ်လွန်သူခင်ဗျဥက္ကမောင်မြင့်တာကုတ်တင်မင်းထွတ်ကိုကိုလင်းမြင့်တို့ကိုရည်စုပြီးတော့ဇနီးတော်ရင်ကြီးနဲ့သမိမမမိုးဝါဝါမြင့်မြေးမောင်အလက်ဇန်ဒါမိသားစုတို့ကနေပြီးတော့နော်တန်ဃာတော်သုံးဆွမ်းနဲ့ဆွမ်းရပကံနော်ဒါအလှပေါ့17သိန်းကျက်ကျော်ပေါ့အဘရဏနာကဆရာတော်နဝကမကျက်2သိန်းနဲ့သင်္ကန်းတွီးစုံတစုံဒါလှူထာနာရှိပါတယ်နော်ဒါလည်းဘုန်းကြီးတို့ညနေကအနိမောနာပြုပေးလိုက်ပြီးသားဖြစ်ပါတယ်တရားထုတ်ကုသိုလ်ရှင်တို့ရဲ့ကုသိုလ်တွေကိုဘုန်းကြီးတို့အခုအနိမောနာပြုมาဖြစ်ပါတယ်အနိမောနာပြုတော့ယခင်နေ့တွေကပြောခဲ့တဲ့အချိန်မှာအစဉ်အတိုင်းဘုန်းကြီးတို့အနုမောနာပြုနေတဲ့သာသနာတော်မြတ်သိနှင်းဆက်၍တိမလိုက်နာရှောင်စရာများဒါလေးဘုန်းကြီးတို့ဒီနေ့အပိုင်း9ကိုဆက်ပါမယ်။အဲပြောရလို့ရှိရင်မနေ့ကတုန်းကဘုန်းကြီးတို့ရောက်သွားတာနမိတ်ပေါ့နော်။ဒီတောင်ကျောက်တော်တိလမ်းပို့မြေရေရှိနမိတ်လားနော်။
ဒီအဲ့ဒါလေးတွေဘုန်းကြီးတို့မနေ့ကပြောထားပါတယ်စတာပါတယ်နော်အဲအဲ့တော့ဘုန်းကြီးတို့ဒီနေ့အဲ့ဒီဒီနမိတ်၈ပါးပေါ့နော်အစဉ်တိုင်းသွားနေတဲ့ဒီဟာကိုမပြောသေးခင်မှာဆရာတော်ကြီးတွေဟာဒီအရေးကြီးတဲ့သာသနာတော်နဲ့ဆက်ပြီးတော့အရေးကြီးတဲ့ဒီတိမ်နဲ့ပတ်သက်လာပြီဆိုလို့ရှိရင်နောက်လာနောက်သားတွေတတိပြုနိုင်ရန်ပို၍ပို၍အတိတိုးရန်ဆိုပြီးတော့မှကျားတို့ဤတွေကဩဝါဒလေးတွေချင်းမြင်ခဲ့ကြတယ်စာလေးတွေနဲ့ရေးသားပေးခဲ့ကြတယ်မှတ်တမ်းမှတ်ရာတွေနဲ့ပေးထားခဲ့ကြတယ်အဲ့ဒီမှာဘုန်းကြီးတို့ဒီနေ့တော့မဟာစီဆရာတော်ချင်းမြင့်နဲ့သိရင်အကြောင်းစာတန်းလေးကိုဒါဘုန်းကြီးဖတ်ပြောပြောပါမယ်ဘာကြောင့်လဲဆိုတော့ဆရာတော်ဘုရားကြီးရေးထားတာကစာတန်းအနေနဲ့ရေးထားတာဖြစ်လို့ဖတ်ပြောပြောမယ်လို့ဘုန်းကြီးပြောရခြင်းဖြစ်ပါတယ်မဟာသီဆရာတော်ချီးမြှင့်တော်သိအကြောင်းစာတန်းဘုန်းကြီးရှိရာဟောပြီးသားတွေပြန်ပါပါလိမ့်မယ်ပါပါမယ်လို့မဟာသီဆရာတော်ဘုရားကြီးဟာလည်းပဲအာဒီဝိသုဒ္ဓိမဟာဒီကနေတရားဤအဲဝိပဿနာရှုနည်းကျမ်းဤစသည်ကျမ်းပေါင်းများစွာဒေသနာပေါင်းများစွာဝိပဿနာအတွက်ဟောခဲ့တဲ့ဆရာတော်ကြီးဝိပဿနာအတွက်တင်မဟုတ်ပါဘူးသာသနာအတွက်အမတန်အရေးကြီးတဲ့သိင်အကြောင်းစာရန်လဲရေးသားခဲ့ပါတယ်။ဒါကြောင့်မလို့ဆရာတော်ဘုရားကြီးရေးသားခဲ့တဲ့သိင်အကြောင်းစာရန်လေးဖတ်ပြောပါမယ်။သိင်ဆိုဒီမှာတီမာဟူသောပါဠိမှာဖြစ်လာသောစကားဖြစ်သည်။တီမာအပိုင်းခြားပေါ့။အပိုင်းခြားနေပဲဟုဆိုလို၏။၎င်းသိင်ကိုမြတ်စွာဘုရားကတန်ခါကံပြုရန်အတွက်ပညာခွဲခြားထားသည်မှာတိပါဒသိင်နေအဘာဒသိင်ဟု၍နှစ်မျိုးရှိသည်ထိုတွင်တိဘာဒသိင်ဆိုသည်မှာအလိုရှိသလောက်မြေခွဲကိုတတ်မှတ်ပိုင်းခြား၍တန်ခါအလိုအညီအညွတ်ကံပြုရာသိင်အဖြစ်ဖြင့်တန်ခါတော်ကတမုတ်ထားသောနေပဲဖြစ်သည်ဒါမင်းကပြောထားပြီးသားပါမိမိအလိုရှိတဲ့နေမြေကြီးပေါ့ဒါပိုင်းခြားတတ်မှတ်ပြီးတော့ကမ္မဇာနဲ့တမုတ်ထားတာကမ္မသာဖတ်ပြီးတော့မှသမုတ်ထားတာဗရတင်ဆိုဒီမှာအလိုရှိသလောက်မြေခွက်ကိုသတ်မှတ်ပိုင်းခြား၍တန်ဃာအလုံးအညီအညွတ်ကံပြုရာသိင်အဖြစ်ဖြင့်တန်ဃာတော်ကသမုတ်ထားတော့နယ်ပဲဖြစ်သည်ထိုနယ်ပဲမှာအကျဉ်းဆုံးအဖြစ်ယဟန်20ပါးစီဝေထိုင်နေလောက်အောင်အခြေဝန်ရှိရမည်ဒါမနေ့ရတော့ငါဘုန်းကြီးတို့ပြောခဲ့ပြီးသားပါအခြေသုံးအားဖြင့်သုံးယူဇနာထက်မဘိုးစီရာယူဇနာဆိုဒီမှာအကြီးဆုံးအားဖြင့်12မိုင်နဲ့6ပါလုံခံဒါလေးသတိပြုပါမဟာစီဆရာတော်ဘုရားကြီးရဲ့အဆိုအမိန့်တွေဟာအင်မတန်ကိုတိကျတာများတယ်နော်များတယ်မဟုတ်ပါဘူးအင်မတန်တိကျတယ်ဆရာတော်ကြီးရဲ့စာပေနှက်ဆက်မှုကတော့အမခံပဲနော်လောကကြီးရဲ့လည်းအင်မတန်ကြွန့်ကျင်ပါလေယူဇနာဆိုဒီမှာအကြီးဆုံးအားဖြင့်12မိုင်နဲ့6ပါလုံခံအလတ်စားအားဖြင့်9မိုင်နဲ့ပေ480ဒါလေးသတိပြုပါနော်မိုင်ဟာအဲယူဇနာဟာမိုင်ဟိုအကြီးဆုံးအနေအားဖြင့်ပြော12မိုင်နဲ့6ပါလုံခန့်အလတ်စားအားဖြင့်9မိုင်နဲ့ပေ480အသေးဆုံးအားဖြင့်တော့10မိုင်နဲ့ပေ920ပမာဏရှိသည်ဟုကြံခံတို့၌ပြဆိုထား၏နော်ဤအရာ၌ကြီးတွန်းသည်ကိုပယ်မြစ်သောအရာဖြစ်၍အသေးဆုံးယူဆနာကိုယူလျင်အပြစ်ကင်းရာ၏အဲ့တော့12မိုင်နဲ့6ပါလုံးမယူနဲ့ပေါ့အသေးဆုံးဆိုတော့တမိုင်နဲ့ပေ920ဒါအသေးဆုံးတမိုင်နဲ့ပေ920ဒီနေရာမှာတန်ဃာတော်ကသမုတ်ထားသောနေပေဆိုတော့သမုတ်ဆိုဒီမှာထိုတန်ခါအစီအဝေး၌ပါဝင်သောယဟန်တော်တို့ကအားလုံးသဘောတူအတိအမှတ်ပြုခြင်းပင်ဖြစ်သည်သိကောင်းတာဒီစကားလုံးနေရနော်တန်ခါတော်တွေကကမ္မဝါစာနဲ့တိမ်သမုတ်တွေတိမ်သမုတ်တွေဆိုတာဘာပြောတာလဲသမုတ်တွေဆိုတာဘာလဲသမုတ်ဆိုဒီမှာထိုတန်ခါအစီအဝေး၌ပါဝင်သောယဟန်တော်တို့ကအားလုံးသဘောတူအတိအမှတ်ပြုခြင်းပင်ဖြစ်သည်သမုတ်ပုံကိုနောက်၌ပြမည်ဤလိုသမုတ်ထားသောဗဒသင်ကိုရည်၍တိမ်ထဲသို့သွား၍ယဟန်ပြုပေးသည်ဟုရှေး၌ပြဆိုခဲ့သည်နော်
နေ့ကျတော့အပါဒသိဆိုဒီမှာတန်ဃာကမတမုတ်ရတော့ပဲသူ့အလိုလိုဖြင့်တိချာဖြစ်နေတော့နေပဲဖြင့်ဖြစ်သည်၎င်းမှာတိကာမသိနှင့်တတပန္ဒရသိသုံးဥတ္တကုခေပသိဟု၏သုံးမျိုးရှိသည်ဒါမရိယဘုန်းကြီးတို့ပြောခဲ့ပြီးသားပါနော်ကာမသိတတပန္ဒရသိဥတ္တကုခေပသိပြောခဲ့ပြီးသားနော်တိကာမတိန်ဆိုဒီမှာအာနာပိုင်အစိုးရတို့ကအခွန်တော်ကောက်ခံရန်အတွက်တကြီးတပိုင်အဖြစ်ဖြင့်ပိုင်ချာတတ်မှတ်ထားသောရွာနယ်ပင်ဖြစ်သည်ကာမဆိုတာရွာတိမာကနယ်ပယ်အပိုင်ချာရွာနယ်အပိုင်ချာပါပဲအဲ့တော့ရှေးကကအတိကလေးတူတော့တူတူပါပဲရွာနယ်ဒီပိုင်ချာတယ်ဆိုတာရှင်းရှင်းပြောရင်တော့အုတ်ချုပ်ဖို့ရဲ့အခွန်ကောက်ဖို့ရဲ့ဒါပါပဲနော်ဒါတိကာမတိန်ဆိုဒီမှာအာနာပိုင်အစိုးရတို့ကအခွန်တော်ကောက်ခံရအတွေ့ဒါလည်းပါတယ်ဒါလည်းမကဘူးခုနပြောသလိုဘယ်လိုခေါ်မလဲဒီအုတ်ချုပ်ဖို့အုတ်ချုပ်ဖို့အုတ်ချုပ်ရလွယ်ကူဖို့တိကျတဲ့သမတ်ချက်တွေကလှုပ်ထားတာဟုတ်အခုတော့ကောက်ခံရအတွေ့တကြီးတစ်ပိုင်းအဖြစ်ဖြင့်ပိုင်းခြားသတ်မှတ်ထားသောရွာနယ်ပင်ဖြစ်သည်ရှေးကကတော့တကြီးပေါ့အဲတပြေးတပြေးပြောင်းလဲလာတော့ရက်ွက်အုတ်ချိုရင်မူကြေးရွာအုတ်ချိုရင်မူပေါ့အဲအခုဆိုရင်တော့ရက်ွက်အုတ်ချိုရေကောင်းစီပေါ့အဲနော်၎င်းရွာနယ်ထဲမှတစိတ်တေသမြေခွက်ကိုခွဲထုတ်၍အာနာပင်အစိုးရတို့ကအခြားသူတူအားတီးခြားရွာနယ်အဖြစ်ဖြင့်ပိုင်းချာတတ်မှတ်၍ပေးလျင်ထိုးမြေခွက်သည်လိဝိတုံကာမတီးခြားရွာနယ်တခုဖြစ်၏ဟိုသူကတော့တာမန်အားဖြင့်ဒီတီးခြားရွာနယ်လေးပေးတယ်လို့ပြောလိုက်တာအများစုကတော့ဖြင့်ဒီခေတ်ကာလမှာဝိတုံကာမတီးခြားနယ်တီးခြားရွာပေးတာဟာဘုန်းကြီးကျောင်းနယ်ပဲများပါတယ်ဒီမှာကတော့ဘုန်းကြီးကျောင်းနယ်လို့မဟုတ်တော့အာနာပိုင်အစိုးရတို့ကအဲ့ဒီရွာနယ်တွေကနေပြီးတော့တစိတ်တေတာမြေခွက်ကလေးကိုခွဲထုတ်ပြီးတော့မှအဲဥဖြူအားဥနီအားပေါ့နော်တရားတော်ကိုတီချာရွာနယ်အဖြစ်ဖြင့်ပိုင်းခြားသတ်မှတ်ပြီးတော့ပေးလေပေးတယ်အဲ့ဒီမြေခွက်ဟာလည်းပဲဝိတုံကာမတီချာရွာနယ်တခုဖြစ်တယ်အဲ့ဒါကိုကြည့်ပြီးတော့ခုခေတ်မှာဝိတုံကာမတရားနေပြီးတော့ဝိတုံကာမသိဒီလိုပြောလိုက်တာနောက်နှစ်ကတတ္တဗန္ဒရာသိဆိုဒီမှာမိတိရွာနယ်ထဲမှာမြမပါဝင်သောတောအရတ်ဒေသ၌ကံပြုသောတန်ဃာဤပဝန်းကျင်ပဝန်းကျင်ဆိုတာရလေးမျက်နှာရရှိမျက်နှာပေါ့ဗျာအပြန်စွန်းမှာခုနှစ်အဘန္တရာတိုင်အောင်ကျေပြန့်သောနယ်ပယ်ပင်ဖြစ်၏အပြန်စွန်းဆိုတာအဲ့ဒီဟိုကိုယ့်ရဲ့ပတ်ချာလေပေါ့နော်ဒီကိုယ့်ရဲ့ပတ်ချာလေဆိုတာတောထဲမှာပေါ့နေလိုက်တဲ့အခါမှာထိုင်နေတဲ့တန်ဃာတော်တွေကအစွန်ဆုံးယဟန်ရဲ့အပြင်ဘက်အစွန်ပေါ့အဲအဲ့ဒီကနေခုနှစ်အပ္ပန္ဒရာတိုင်အောင်ကျေပြန့်တဲ့နယ်ပယ်ပင်ဖြစ်သည်အပ္ပန္ဒရာတစ်ခုမှာ28တောင်ပမာဏရှိတယ်ဆိုတော့ခုနှစ်အပ္ပန္ဒရာဆိုတော့196တောင်လောက်ရှိတာပေါ့ဒါပါတော့နံပါတ်3ကတော့ဥတ္တကုခေပသိန်းဆိုဒီမှာမတူမဆွာမပြုလို့ရပဲသူအလိုလိုဖြစ်နေသောမြေချောင်းအင်းအိုင်သမုဒ္ဒရာတို့၌ကံပြူသောတန်ဃာဤအပြင်းစွန်းမှလက်ဖြင့်ရေကိုကော်၍ပြက်လက်ပြက်လိုက်လျင်ဒါကံပြူသောတန်ဃာတွေထိုင်နေကြတယ်ပေါ့မြေတို့ချောင်းတို့ထိုင်နေလို့ဆိုရတဲ့ရက်ရက်ဘာဖြစ်ဖြစ်နေနေကြတာပေါ့လေမြေတို့ချောင်းတို့အင်းတို့အိုင်တို့သမုဒ္ဒရာတို့အဲ့ဒီမှာကံပြူတဲ့တန်ဃာရဲ့အပြင်းစွန်းဆိုတာအစွန်မှန်ဆုံးမှနေတဲ့ယဟန်ရဲ့အပြင်ဘက်အစွန်ပေါ့အဲ့ဒီကနေလက်ကိုရေလက်နဲ့ရေကိုကော်ပြီးတော့ပက်လိုက်မယ်ဆိုရင်ရေကြလောက်ရအရက်တိုင်အောင်ကျေပြန့်သွားတဲ့ပဝန်းကျင်နယ်ပယ်ပင်ဖြစ်သည်ဥတ္တကုခေပါဆိုတာရေတကြပေါ့၎င်းကိုရေသိင်ဟူ၍လဲခေါ်ကြ၏၎င်းရေသိင်၌ကံပြုလျင်ရေထဲသို့ဆင်း၍လဲပြုနိုင်၏နောက်လေပေါ်မှာဘာပေါ်မှာချပေါ်မှာထိုင်နေမှမဟုတ်ဘူးရေထဲဆင်းပြီးတော့ပြုလို့လဲရတယ်ကန်းနဲ့မဆက်ဆက်သောလှေဖောင်များနှင့်ဒါသတိထားရရေထဲ၌ဆောက်လုပ်ထားသောအဆောက်အအုံများအပေါ်၌
တီနေရွေလဲပြုတ်နိုင်ဒါပဲလေဖောင်ဆိုတဲ့နေရာမှာကန်းနဲ့မဆက်ဆက်တဲ့လေဖောင်ဖြေးနေရမယ်အေးနော်ကန်းနဲ့ဆက်ဆက်တဲ့လေဖောင်ဆိုရင်တော့မရဘူးနောက်ရေထဲမှာဆောက်လုပ်ထားတဲ့အဆောက်အဦများအပေါ်မှာလည်းပဲတီနေပြီးတော့မှကန်ပြုတ်နိုင်ပါတယ်တဲ့ဟောအေးအဲ့ဒီရေတဲ့ဥရကုတ်ခေပါရေရှိတဲ့အရာအဲ့ဒီမှာကံပြုတဲ့တန်ခါရဲ့ဖေးပတ်လေရေတရားဆိုတော့အဲ့ဒီရေရှိတဲ့အရာသည်မိုးဥဒုမှာတော့ရေရှိပါတယ်ဒါမျိုးလို့ဆောင်းဥဒုကြရေမရှိတော့ဘူးပို့ဆိုတာကတော့နှွေဥဒုဆိုရင်ရေလုံးဝမရှိတော့ဘူးအဲ့တော့ဘယ်လိုပြောမလဲဆောင်းဥဒုနှွေဥဒုတွေမှာရေမရှိတော့လဲမိုးလေးလာအတွင်းကမပြတ်ရေရှိခဲ့တော့တောင်ပြင်မြေပြင်ပေါ်၌လဲပြုတ်နိုင်ဤကံပြုတ်နိုင်ပါတယ်ဒါလေးကတော့အာသာရှိကလေးပေါ့ဗျာเนาะရေရှိနေမှာမဟုတ်ဘူးတဲ့မိုးတွင်းကတော့မျက်ရှိနေရမယ်အဲကြံတဲ့အဲဆောင်းဥဒုနွေဥဒုအဲ့ဒီဥဒုတွေမှာရေမရှိလေကံပြုတ်လို့ရနောက်ဘုရင်ကြီးတို့ဗဒ္ဒတင်သမုယအရှင်အကြောင်းဒါမသိဆရာတို့ကြီးမိန်သွားတာတန်ခါကံတခုခုကိုပြုတ်လျင်ထိုပြုရာသိမ့်နယ်ပယ်အတွင်း၌ရှိသမျှယဟန်းများကိုတပေါင်းဒီစုဝေးစေရမည်ဒါဒီနေရာလာပြီးတော့အာလုံးသံဃာကာယတာမကြီးပေးပြီးတော့လာနေရမှာပေါ့ဥပမာ9မိုင်လောက်ကျယ်သောရွာနယ်စာနယ်ပြောတော့ကာမသိမ့်အတွင်း၌ဥပဘဝနာပြုခြင်းယဟန်းခံခြင်းစသောကံတစ်ခုခုပြုလို့လျင်9မိုင်ပတ်လေထိုရွာနယ်အတွင်း၌ရှိသမျှယဟန်းအာလုံးကိုတပေါင်းဒီစုဝေးစေရမည်ကြည်သာကြည်သာငါးပိုင်းအတွင်းကယဟန်အခုစုရအခုစုရအဲမလာရောက်နိုင်တဲ့ယဟန်များရှိနေရင်ထိုယဟန်တို့ဤတဘောတူကြောင့်ဆန္ဒကိုဆောင်ယူခဲ့ရသည်ဆန္ဒတမိဆန္ဒမိရဆန္ဒမိအာရောစေတပိတော့ဆန္ဒပေးပါတယ်ဖျာဆန္ဒမိရတပိတော့ရဲ့ဆန္ဒကိုဆောင်တော့ပါဖျာသနာမီအာရောစီတပိတော့ရေသန္တာကိုတန်ဃာတော်အားလျှောက်ထားပေးပါဗျာ။နော်ဒါကလည်းရှိတယ်။အဲအဲ့လိုမျိုးမလာရောက်နိုင်တဲ့ယဟန်များရှိနေလျင်ထိုယဟန်တို့၏သဘောတူကြောင့်သန္တာကိုဆောင်ယူခဲ့ရသည်။ကံပြုနေစေ၌ထိုရွာနှင့်အတွင်းသို့တခြားမှယဟန်များဝင်ရောက်လာခြင်းလည်းမရှိစေရ။မလို့နော်။ဤသို့တသိန်ဒီတဲ့တန်ဃာအကွဲပြားမရှိဘဲတညီတညွတ်ဒီပြုပါမှတန်ခါကံအောင်မြင်သည်ထို့သို့မဟုတ်ပါဘဲတန်ခါကံပြုနေစေမှာတန်ခါအစီဝေးမှာအပြင်ဘက်နှစ်တောင်ထွာဟတဲ့ဘက်ထဲဝေးတဲ့အရာမှာဆန္ဒမပေးတဲ့ယဟန်တပါးမြတ်ရှိနေလျင်ပင်တန်ခါအစုကွဲနေသောကြောင့်ထိုတန်ခါကံပြစ်ပါれထို့ကြောင့်ယဟန်တန်ခါပေါ်များသောအရက်ဒေသ၌ကာမတိနဲမှာတန်ခါအလုံးတပေါင်းဒီစုယုံစီ၍ကံပြုရာမှာခဲရင်လာ၏ထို့ကြောင့်တပေါင်းဒီအညီအညွတ်တန်ခါအစီအဝေးရောမဲ့ဆိုရင်တော့ဒီယဟန်တန်ခါပေါ်များတဲ့အယက်ဒေတာမှာကာမတိနဲမှာတန်ဃာအားလုံးတပေါင်းဒီစုယုံစီ၍ကံပြုရာမှာခရင်လာဤကျေကလည်းကျေသည်တန်ဃာကလည်းပေါ်သည်မလွယ်ပါဘူးအဲ့ဒီခါမတည်နေမှာရှိတဲ့တန်ဃာအားလုံးတပေါင်းဒီစုဝေးစီပြီးတော့ကံပြုရဖို့ရာအင်မတန်ခက်ခဲပါတယ်နော်ဒါကြောင့်မလို့တပေါင်းဒီအညီအညွတ်တန်ဃာစီယုံရီလွယ်ကူစီရလို့ဟာဒါလေးသတိပြုရမယ်နော်တပေါင်းဒီအညီအညွတ်တန်ခါစီယုံရေလွယ်ကူစီရအလုံးကဒါတန်ခါတုတ်တင်တယ်လို့ပြောတာပေါ့လေနေကျင်းသောဗဒ္ဒသိင်ကိုသမုတ်ရန်မြတ်စွာဘုရားကခွင့်ပြုထားပေသည်တိတ်သမုတ်ဒီဓမ္မသီဆရာတို့ဘုရားရေးတာကိုဘုန်းကြီးတို့ကစာဖတ်ပြောနေတာကာမတိမ်မီသောရွာနယ်ထဲ၌တိတ်သမုတ်လိုလျင်ထိုရွာနယ်ထဲမှာရှိသောယဟန်အလုံးကိုအကုန်လုံးပင်ဆောင်ရမည်ပင်ဆောင်ရသည်မနေ့ကပြောခဲ့ပြီးသားပါမလာရောက်နိုင်သောယဟန်များရှိလျင်ထိုယဟန်တို့၏သဘောတူကြောင့်ဆန္ဒကိုဆောင်ရသည်
ရှေးကတမုတ်ထားသောတိန်ဟောင်းပေါ်၌ထပ်၍မတမုတ်အပ်သောကြောင့်တိန်ဟောင်းရှိနေလျင်ပြည့်ပြည့်သွားစီရန်အလုံးဟာတိန်တမုတ်မဲ့နေရာ၌ရှေးဦးစွာတိန်ထုတ်ရသည်တိန်ဟောင်းမရှိဟုတေးသေးချာချာသိလျင်ကနှုတ်ရန်မလို၏တိန်တမုတ်နေစဲမှာထိုးရွာနေပေအတွင်းသို့တခြားမှယဟန်များဝင်မလာစီရာထိုးရွာနေစက်ဝင်ပေါ့လမ်းများ၌အဆောင်ချထားရမယ်တိန်သမုံးပြီးမြေကွက်လက်သည်တိန်သမုံးမဲ့မြေကွက်ပတ်လေအရက်လေးမျက်နှာ၌ဖြစ်စီရှင်းမျက်နှာ၌ဖြစ်စီကြောက်တုံးရေစသောအမှန်တမိတ်များကိုအသင့်ထားရှိစေရမည်ဒီခေတ်မှာတော့ကြောက်နမိတ်ရေနမိတ်အသုံးများတဲ့ဒီတည်းကနေတော့အများဆုံးကတော့ကြောက်နမိတ်အများဆုံးပေါ့ဗျနော်ဤဘုဘကိစ္စများပြည့်စုံသောအခါစွမ်းနိုင်သောယဟန်တော်တပါးကယခုသမုံးမဲ့တိန်ဤအရှိအယတ်၌အမာသနမိတ်ခါအဘေဘာနိဟုမေးရမည်ပုရတိမာယာတိတာယကိဏိမိတံဘာညာပေါ့အခြားယဟန်တော်တပါးကထိုယတ်၌တည်ရှိနေသောနမိတ်အားလျော်စွာကြောက်တုံးပါဖျားရေပါဖျားစသည်ဖြင့်ပါဒါနောဘန်းဒီဥရကံဘန်းဒီအဲ့လိုမျိုးပေါ့နော်ကြောက်ပါဖျားရေပါဖျားစသည်ဖြင့်ဖြေကြလျှောက်ထားရသည်ထိုအခါပထမယဟန်တော်ကမေးတဲ့ယဟန်ကဤကြောင့်တုံးသည်ယခုသမုံးပြီသင်ဤအယေအသင်ဤအမှန်နမိတ်ဟုဤသောစာသည်ဖြင့်တန်ဃာတော်များအပြောကြကြေညာရလေသည်ခုနမေးလိုက်တာကြောင့်နမိတ်ပါဗျာအဲ့ဒါဆိုလို့ရှိရင်အဲ့ဒီကြောင့်နမိတ်သည်ကြောင့်တုံးသည်ယခုသမုံးမဲ့သင်ရဲ့အမှန်နမိတ်ကကြင်ညာရဟုတ်ဤသို့စသည်ဖြင့်တန်ဃာတော်များတန်ဃာတော်အားပြောကြားကြင်ညာရလေသည်ထို့နောက်အရှိတောင်အယက်တောင်အယက်စသည်ဖြင့်နမိတ်ရှိရာအယက်များကိုအစဉ်အတိုင်းလက်ရာရေးလဲပြီးတော့ဤသူပင်မေးဖြေပြောကြားကြင်ညာပြီးလျင်နောက်ဆုံးနဲ့အရှိရက်ကိုလည်းတဖန်ထပ်၍နီးတူပင်မေးရဖြေရပြောကြကြင်ညာရလေသည်နော်ဤသို့ပတ်လေပတ်ပတ်လေနမိတ်ရှင်ဆက်ဆံမိအောင်ပြောကြကြင်ညာပြီးလျင်ဒါဆက်ဆံမိအောင်လုပ်ရမယ်အရှိရာကစားတယ်ဆိုရင်အနောက်မြောက်အရှိမြောက်ကိုရောက်လာတယ်ရက်ထားလို့မရဘူးအဲ့ဒါပြီးရင်အရှိမြောက်တောင်ပြီးတာနဲ့အရှိရာကိုပြန်လာရသေးတယ်ပြာမလာရနမိတ်ယူတဲ့တင်ဖြစ်သွားဤသို့ပပလည်းနမိတ်ချင်းဆက်မိအောင်ပြောကြကြင်ညာပြီးလင်စွမ်းနိုင်သောယဟန်တော်တပါးကတန်ဃာတော်အားအောက်ပါအတိုင်းကြင်ညာပြောကြလျက်တန်ဃာတော်ဤကိုစားသိင်းကိုသမုတ်ရသည်ဘယ်လိုပြောမလဲအရှင်ဖျားတို့တန်ဃာတော်သည်ကျွန်ုပ်ဤစကားကိုနားဆင်တော်မူပါလောပတ်ဝန်းကျင်၌နမိတ်တို့ကိုကြင်ညာပြီးပါပြီအခါအခွင့်သင့်ပါလျင်တန်ဃာတော်သည်၎င်းနမိတ်တို့ဖြင့်တာတူညီမျှဆက်ဆံရာတပေါင်းဒီဥပုပ်ပြုရာတိန်ကိုသမုတ်ရာ၏ဤဒီကရှိဥစွာတိုင်ကြားသိစေသောအဆိုးတင်သွင်းချက်ဖြစ်ပါသည်စာနဲ့ပြောတော့တန်ညက်တီညက်စကားပေါ့အရှင်ဘုရားတို့တန်ဃာတော်သည်ကျွန်ုပ်၏စကားကိုနားဆင်တော်မူပါလော့ပောင်းကျင်တဲ့နမိတ်တို့ကိုကြင်ညာပြီးပါပြီပါဝန်ကျင်တဲ့နမိတ်တို့ကိုကြေညာပြီးပါပြီ။တန်ဃာတော်သည်၎င်းနမိတ်တို့ဖြင့်တာတူညီမျှဆက်ဆံရာ။တပေါင်းဒီဥပုပ်ပြုရာတိန်ကိုသမုတ်ပါ၏။သဘောမတူလျင်ကန့်ကွက်ပြောဆိုနိုင်ပါသည်။သဘောတူလျင်စိတ်စိတ်နေပါ။ဒါမြန်မာပြန်လိုက်တာပေါ့တန်ဃာတော်က၎င်းနမိတ်တို့ဖြင့်တာတူညီမျှဆက်ဆံရာတပေါင်းဒီဥပုပ်ပြုရာတိန်ကိုသမုတ်ပြီးပါပြီတန်ဃာတော်ကနှစ်သက်သဘောတူပါသည်ထို့ကြောင့်ဆိတ်ဆိတ်နေပါသည်ဤသို့ဆိတ်ဆိတ်နေသည်ဖြင့်သဘောတူကြောင့်အကျွန်ုပ်ကအသိမှတ်ပြုပါသည်အထက်ပါအတန်သမုတ်ထားသောတိန်ကိုဗဒ္ဒတိန်ကိုခေါ်သည်ဤဗဒ္ဒတိန်နှင့်တန်ဃာကံကိုပြုလျင်၎င်းဗဒ္ဒတိန်အတွင်းကယဟန်များလောက်တာအညီညွတ်စီဝေးမျိုးကိုလိုသည်ကံပြုနေစေမှာ၎င်းတိပြင်ဘက်အနီးမှာယဟန်များရှိနေတော့လဲကံမပြေ၎င်းဗဒ္ဒတိမှာလည်းအများအပြား၄၅
ပေလေး960တရားလောက်သာရှိသောကြောင့်အတွင်း၌ယဟန်အာလုံတပေါင်းဒီစုဝေးစီရန်နှင့်တပေါင်းဒီစုဝေးရန်နှင့်ကိစ္စကံပြုနေစဉ်အပြင်မှအခြားယဟန်များဝင်မလာစေရန်ကိစ္စများမှာအလွန်ပင်လွယ်ကူလာပေသည်ယဟန်ပြုပေးပုံကိုပြရာတွင်တိမ်တွင်သို့ဆောင်သွား၍ပြုပေးရသည်မှာပြုပေးသည်မှာလဲဤအညီညွတ်အစီအဝေးစီယုံလွယ်ကူစီရန်အတွက်ဖြစ်သည်အဲဝိတုံကမှာတောင်းယူပြီးတော့သမုတ်ရှင်လေးပြောပါမယ်ဒါကတော့ဒါတိချာသက်ဆိုင်ရမယ်ဆိုရတဲ့တောင်းရတာအထက်ပါပြဆိုခဲ့သည့်အတိုင်းကာမတိန်ခေါ်ယွာနယ်တဲ့နဲ့တိန်သမုတ်ရချင်းသည်ယဟန်တန်ကပေါ်များသောယက်ဒီတာနဲ့တန်ကအလုံးကိုစုယုံစီရန်နှင့်တိန်သမုတ်ဆဲမှာထိုးယွာနယ်အတွင်းသို့ပြင်အပြင်မှယဟန်များဝင်မဝင်လာစီရန်ကိစ္စအတွက်မလွယ်ကူလာခရင်လာတယ်ထို့ကြောင့်ထိုးသောမခရင်စီရန်မူလရွာငယ်ကာမတိန်ထဲမှာခွဲထိုး၍ဝိတုံကာမတိချာရွာနယ်တတ်မှတ်ပြီးရန်အစိုးရမင်းများထံသက်ဆိုင်ရာလူပုဂ္ဂိုလ်တဦးကလျှောက်ထားလျှောက်တောင်းရတယ်အစိုးရမင်းတို့က၎င်းမျိုးခွဲကိုမူလတကြီးပိုင်ရနယ်အဖြစ်မှခွဲထိုး၍တိချာရွာနယ်ဖြစ်ဖြင့်လျှောက်သူအားပေးလျင်ထိုးပြီးခွဲသည်ဝိတုံကာမတိချာရွာဖြစ်သွားတယ်ဝိတုံကာမဖြစ်မူလယွာနယ်နှင့်မဆိုင်သောတိချယွာနယ်ကလေးကိုဆိုလို၏။ဤယာနယ်အချို့ကအပိုင်စားပေးမှဝိတုံကာမမြောက်တည်ကိုယူဆကြ၏။မူလယွာတကြီးဤအခွန်ကောက်ခံရာအုတ်ချိုရနယ်ပင်အဖြစ်မှလွတ်မြောက်ခြင်းသည်သာလျှင်ဝိတုံကာမဖြစ်ခြင်း၏ပဓာနအကြောင်းဖြစ်သည်။ဒါအထူးသတိပြု။အိုဝိတုံကာမဆိုတချို့ကအပြီးပြေးသွားတာထီလို့မရတော့ဘူးလို့ထင်တာမဟုတ်ပါဘူး။ဒါအပြီးပေးတယ်လို့မဟုတ်ပါဘူး။ပြောရရင်တော့အခွန်ကောက်ခံရအုတ်ချုံမှုနယ်ပယ်အဖြစ်အဲမထားတော့တာပေါ့။အခွန်ကောက်တဲ့ကိစ္စတွေမရှိတော့ဘူး။အဲ့တော့ဗာလဲဆိုရင်မူလရွာတကြီးအခွန်ကောက်ခံရအုတ်ချုံရနယ်ပယ်အဖြစ်မှလွံ့မြောက်ချင်းတည်တာလည်းဝိသုံကာမဖြစ်ချင်းဗရဏအကြောင်းဖြစ်သည်အစိုးရမင်းတို့ကခွဲခြားထားသည့်အတိုင်းရွာနယ်တစ်ခုသည့်အခြားရွာနယ်နဲ့မယောရှေပဲတိချရွာနယ်ဖြစ်တဲ့ကဲ့သို့ပင်သည်ဤဝိသုံကာမတိန်ထဲ၌ဘာဒတိန်သမုတ်လျင်၎င်းဝိသုံကာမမြေခွက်အတွင်းရှိယဟန်များလောက်သာအညီအညွတ်စီဝေး၍ရှေး၌ပြခဲ့သောဤအတိုင်းပင်သမုတ်ရသည်ဝိသုံဤဝိသုံကာမတိန်ထဲဘာဒတိန်သမုတ်ရခြင်းမှာနေကျင်းသောကြောင့်တန်ဃာအလုံးတစ်ပေါင်းသည်စုယုံရန်နှင့်အပြင်မှယဟန်များမဝင်လာစေရန်အတွက်လွယ်ကူလာ၏လွယ်ကူလာပြီထို့ကြောင့်ပဲဝိတုံကာမတောင်းယူ၍သမုတ်ရခြင်းဖြစ်ပါれအထုမယာမှာတိန်နှုတ်ရာတိန်သမုတ်ရာတို့၌ယဟန်၄ပါးတည်းမနှဲပါဝင်သောတန်ဃာကဆောင်ရွက်ရသည်အဲတိန်အကြောင်းပြီအရှင်သောဗနာမဟာစီဆရာတော်1319ခုတဝရလာဆုံး၂ရက်ဒါကတော့ဘုန်းကြီးတို့ဒီမဟာစီဆရာတော်ဘုရားကြီးကနေပြီးတော့ဒီတိတ်နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဒီစာတန်းလေးရေးသွားတာကိုဘုန်းကြီးတို့ကဒါမျှဝေခြင်းဖြစ်ပါတယ်ကိုယ့်အကူဆိုရင်ဒီလိုစာတန်းလေးတွေ့ဖို့လည်းမလွယ်သလိုကြားရဖို့လည်းမလွယ်ပါဘူးအဲ့တော့ဘုန်းကြီးတို့ဒီနမိတ်မနေ့ကတုန်းအင်းဒီဗဒတိန်ဖွဲ့တာနဲ့ပတ်သက်လို့မနေ့ကတုန်းကဒီတိန်မြက်ဆက်တလုံးဒါဘုန်းကြီးတို့ပြီးသွားပါပြီဒီနေ့တော့တိမ်ပြည့်ဆက်တလုံးကလွတ်မြောက်ပြီးတော့တန်ပတ္တိ၃မျိုးနဲ့ပြည့်စုံရမယ်။နောက်နမိတ်တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့မှသမုတ်ရမယ်။ဒါမနေ့ကဗဒတိန်အောင်မြင်တဲ့ဗဒတိန်ဖြစ်ဖို့အင်္ဂါ၃ပါးဘုန်းကြီးတို့ပြောခဲ့တာ။အဲ့ဒီကတော့ဒီနေ့တန်ပတ္တိ၃ပါးလေးနည်းနည်းပြောပါမယ်။တန်ပတ္တိဆိုတာပြည့်စုံခြင်းရှေ့ကမနေ့ကပြောခဲ့တယ်လေ။ကြီးငယ်ကျိုးရည်အာနမိတ်ဗဟိတိသမုတ်အဲ့ဒါမုံမြေဆက်လွှမ်းလေးဆက်တဲ့တိမ်ပြဲထုတ်စဒါအတိမ်ပြဲဆက်လုံးအပြစ်ကလွတ်ကင်းအောင်ဆောင်ရွက်ပြီးသွားပြီဆိုရင်တန်ပတ္တိသုံးပါးနဲ့ပြည့်စုံရမယ်တိမ်ပြဲဆက်လုံးကအပြစ်လွတ်ယုံနဲ့မရသေးဘူးတန်ပတ္တိသုံးပါးတွေကတန်ပတ္တိသုံးပါးနဲ့ပြည့်စုံရမှာတန်ပတ္တိသုံးပါးတွေကတဘာဘာချွတ်တဲ့နေရင်ကိုအဲ့ဒါအောင်မြင်တဲ့ဗဒတိမဖြစ်တော့အဲ့တော့တန်ပတ္တိသုံးမျိုးဆိုတာဘာလဲတိနိမိတ်တန်ပတ္တိနမိတ်တို့ဤပြည့်စုံခြင်းနော်နမိတ်ဆိုတာဘုန်းကြီးတို့စောတော်ပြောသလိုတောင်ကျောက်တော်လမ်းပို့မြေရေရှိနမိတ်လာဆိုနမိတ်ရှိပါနမိတ်ပြည့်စုံရမယ်နှစ်ပရိသတန်ပတ္တိပရိသဤပြည့်စုံခြင်း
သုံးကာမဝါစာတံပတ္တိကာမဝါစာရဲ့ပြည့်စုံခြင်းဒါအမှန်တန်ရေးကြည့်ပါလေဒီတံပတ္တိ၃မျိုးကအဲ့ထဲမှာနိမိတတံပတ္တိနမိတတံပတ္တိဆိုတာမြတ်စွာဘုရားခွင့်ပြုထားတဲ့အဆက်တဲ့နမိတ်၈မျိုးတဲကနမိတ်လောက်တဲ့၁မျိုးမျိုးကိုဖြစ်စေဟိုအမျိုးသား၁မျိုးမျိုးကိုပြောတာသုံးမို့၂မျိုး၃မျိုးကိုရောပြီးတော့မှဖြစ်စေဒါနမိတ်အရက်၄မျက်နှာအရက်၈မျက်နှာနော်ထားတဲ့အခါမှာနမိတ်တစ်မျိုးတည်းမှမဟုတ်ပါဘူးတဲ့၂မျိုး၂မျိုးကြောက်ကုန်ဟိုကြောက်ကုန်ရေရောစသည်ပေါ့၂မျိုး၃မျိုးကိုဖြစ်စေကြားနာဆိုတာနမိတ်ကြားရသမုတ်ချင်းပါတဲ့ဒါကြောင့်မလို့နမိတ်ကြားဖို့နေရာမကြလို့ရှိရင်နိမိတ်တံပတ္တိပြည့်သွားပါပြီ။အေးအဲ့ဒါဆိုလို့ရှိရင်ကတော့ဒီနမိတ်ကြာနီးဟာအထုအရေးကြီးတယ်လို့မှတ်ရမှာပေါ့။နမိတ်ဆိုတာဘာလဲတစုံတစ်ခုကိုသိဖို့ရန်အမှန်အသာအဖြစ်အသုံးပြုရတဲ့အရာဝတ္ထုပါပဲတဲ့။နော်။ဟိုဒီနေရာမှာတတ်ရိပ်နမိတ်ဆိုတာအမှန်သားပဲ။ဒီနေရာမှာသိလို့သိဖို့ရန်အတွက်အဲ့ဒီနမိတ်ကအမှန်တန်အရေးကြီးပါတယ်။နော်နေချာပေါ့။တေးရဲ့နေချာအမှားသားပေါ့ဒါနိုင်ငံတွေမှာလည်းရှိပါတယ်နေချာအမှားသားတယ်ဆိုတော့အဲ့တော့မြတ်စွာဘုရားခွင့်ပြုတာတောင်ကျောက်တော်သေလမ်းပေါ်မြေရေရှိနမိတ်လားနော်ဒါနမိတ်ကျောက်နမိတ်တော်နမိတ်သေပင်နမိတ်လမ်းနမိတ်တောင်ပေါ်နမိတ်မြေနမိတ်ရေနမိတ်ဒီရှင်မျိုးကိုဒါနမိတ်ဖြစ်ဖြစ်မြတ်စွာဘုရားခွင့်ပြုထားတာဖြစ်လို့မလို့အဲ့ဒီရှင်မျိုးမှာအလွတ်ဖြစ်တဲ့ဝတ္ထုပစ္စည်းတွေကိုနမိတ်အဖြစ်မလို့ရပါဘူးမတုံဆွဲရပါဘူးအဲကင်ခါပါရတိကရှင်မြဆရာတော်ရှင်သန္ဓဂါပြီးဝန်သားကတော့တောင်ကြောက်တော်သည်လမ်းဖြစ်တောင်ဖို့မြေရီတို့မှတ်ဖို့နမိတ်ရှိတယ်လို့ရှိပါတယ်အဲ့တော့ဘုန်းကြီးတို့ဒီနေ့တော့ဒါနမိတ်ရှိပါဏိဒန်းလေးပြောရင်းနဲ့ပဲဒီနေ့သာသနာတော်မြတ်တိန်နှင်းဆက်ပြီးတိမှတ်လိုက်တာရှောင်းစရာများအပိုင်းကိုနေရနာပါလေယနေ့ကုသိုလ်ရှင်တွေအားလုံးဘေးကင်းရန်ကြွားကြမှာချမ်းသာအောင်မြင်ကြပါစေဤတရားတို့ကိုနာယူနေကြတဲ့ပုဂ္ဂိုလ်များအားလုံးလည်းပဲဘေးကင်းရန်ကြွားကြမှာချမ်းသာအောင်မြင်ကြပါစေအဲညီမနိုင်ငံတော်ကြီးမသူတော်ဘေးကကင်းဝေးကြမှာချမ်းသာအောင်မြင်ကြပါစေ